မင်္ဂလာပါဝိဇ္ဇာ channel မှကြိုဆိုပါတယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာအနန္တပရိစ္ဆကဂါထာတော်အုံဗုဒ္ဓစက္ကံဓမ္မစက္ကံတန်ခစက္ကံတုံဉ္ဇတတ္တုတွာဟအလောတရာစွာထမြက်သောဂါထာတော်ဖြစ်သည်ဟုသိမှတ်ကြကုန်ရာ၏မြည်သည့်ယောဂဝေဒနာများမဟုလင်းမြန်စွာပျောက်ကင်းစေနိုင်၏96ပါးယောဂမှန်သမျှအနာမှန်သမျှတို့ကိုပျောက်ကင်းချမ်းသာစေရန်အတွက်ဤအနန္တပရိစ္ဆကဂါထာတော်ကိုမိမိဉာဏ်ရှိသလိုအသုံးပြုစေနိုင်ပါသည်အထူးသဖြင့်ယခုခေတ်ယခုကာလခေတ်ထနေသောခေတ်စားနေသောကင်းစားယောဂအမျိုးမျိုးများမြစ်ပွားလာအမျိုးမျိုးများအလုံးကျိတ်အခဲပြင်ယောဂအနာများ HIV AIDS ယောဂအနာများအသေးအောက်ယောဂများတို့ကိုအထူးပျောက်ကင်းစေနိုင်ပါသည်ရုံရုံကြီးကြီးသုံးစွဲသင့်ပါသည်ခန္ဓာကိုယ်အတွင်း၌၎င်းခန္ဓာပြင်၌၎င်းဆွဲကပ်နေသောယောဂနာမှန်သမျှရေကိုမှန်းလျင်တောက်ဆေးရေမှန်းများဖြစ်ကုန်၏ထုံးလမင်းကိုအယောင်နီရဲနေအောင်ဖြော်၍ဂါထာတော်ဖြင့်မန်းမုတ်ထားပါကလိမ့်စေးဖြင့်၎င်းနှမ်းစီစစ်စစ်အုံးစီစစ်စစ်မုံကြီးစီစစ်စစ်တို့အားဂါထာတော်ဖြင့်မန်းထားခြင်းဖြင့်လေစေးဖြစ်အသုံးပြုနိုင်ပါသည်လိမ့်တန်လေလိမ့်တောက်တန်လေတောက်ချင်းအားဖြင့်ယောဂအမျိုးမျိုးများဝေဒနာအမျိုးမျိုးများကိုလင်းမြန်စွာတက်တာပျောက်ကင်းစေနိုင်ပါသည်ထို့ပြင်နမဲ့အာယုန်တက်တိုင်းဂါထာတော်ကို96ခေါက်တိတိ၎င်း108ခေါက်တိတိ၎င်းရွတ်ဖတ်တရစေပေးခြင်းအားဖြင့်မိမိခန္ဓာကိုယ်တွင်ယောဂများအနာများထာဝစဉ်ကိဝေပပျောက်နေရ၏ကျမ်းမာ၏အထူးကားလ၏အန္တရာယ်များမှကင်းဝေးစေရ၏ယန္တိမျိုးများပါအောင်မြင်စေနိုင်၏ဘေးမျိုးမျိုးရန်တွယ်တွယ်အန္တရာယ်ပေါင်းတို့မှထာဝရကင်းဝေးပြီးဖြစ်ရ၏အတိုက်ခံအဖူးထစ်အခဲခဲများမှလွတ်မြောက်စေ၏ရန်ပြိုပြက်၏အတိုက်ခံများပြိုပြက်၏ယောဂနာများပြိုပြက်ကြရကုန်၏ဂါထာတော်များမန္တန်တော်များပရိတ်တော်များဂုံတော်များတရဏဂုံများအစွမ်းထက်ထက်မြင့်မြင့်အကျိုးပေးလာအောင်ကျင့်ဆောင်ပွားများအားထုတ်ရမည်အချက်73ချက်ဗုဒ္ဓဖျားရှင်၏ပရိတ်တော်များပဋ္ဌာန်းတရားတော်များဗုဒ္ဓဂုံတော်များဓမ္မဂုံတော်များတန်ခါဂုံတော်များအပါအဝင်ဖျားတရားတန်ခါတရဏဂုံ3ပါတရဏဂုံ30တရဏဂုံ54ပါးနှင့်တကွဖရာတရားတန်ခါယရဏ3ပါးနှင့်ပတ်သက်နေသောဂါထာမန္တန်တော်များယရဏ3ပါးနှင့်ဆက်ဆက်နေသောဂါထာမန္တန်တော်များတို့ကိုရွတ်ဖတ်ခြင်းတရေဆဲခြင်းပရိစိတ်ခြင်းပွားများခြင်းပြုကြမည်ဆိုသောကကြီးကိုလက်တုတ်တင်၍တန်ရှင်းစင်ကြယ်ပါစေခကွေရေမိုးချိုးခြင်းတန်ရှင်းသောစင်ကြယ်သောအဝတ်ကိုဝတ်ခြင်းဂငေအမွေးမဲ့သားများတုတ်လင်းခြင်းပက်ပြန်းစီခြင်းဂကြီးစိတ်ကိုတန်ရှင်းစေ၍ပေါ်ပါတွက်လက်စွာထားခြင်းငစိတ်ရှုံးမှုစိတ်ဆင်းရဲမှုအပူတောကများမရှိစေခြင်းစလုံးစိတ်ကိုတည်ငြိမ်စေ၍စိတ်ကိုကြည်လင်စွာထားခြင်းစလိန်ဖျားတရားတန်ကယရဏ၃ပါးအမွေးတိုင်းစီမီတိုင်းပန်းရေချမ်းစွမ်းစသည်များကိုကတ်လူပူဇော်ထားခြင်းစကွယ်ဆရာသမားမိဘတို့အားရည်စူး၍ပန်းရည်ချံဖျောင်းတိုင်မီအမွေးတိုင်မီစွမ်းစသည်တို့ဖြင့်ပူဇော်လှူဒန်းထားခြင်းဆက်မြင်စွဲဝါဒနာပါလင်စိတ်ဝင်စားပါလင်အထက်ထွက်ရပေါက်တိဋ္ဌိရှင်မဟိဋ္ဌိရှင်ပညာရှင်ကြီးများ၎င်းတမအဒီဝနာမင်းများသာသနာတော်ဆောက်နာမင်းကြီးများ၎င်းမိမိတတ်နိုင်သည်၍ပန်းရေချံဖျောင်းနိုင်မီအမွေးနိုင်မီရိုမျိုးစုံမုံမျိုးစုံတတိပွဲစသည်များဖြင့်ပူဇော်လှူဒန်းတားစေခြင်းဝါသနာမပါခဲ့ရင်စိတ်မဝင်စားလျင်လှုပ်เสียရမလိုပါဖျားတရားတန်ကဆရာမိဘတို့ကိုမူဝါသနာပါသည်ဖြစ်စေမပါသည်ဖြစ်စေစိတ်ဝင်စားသည်ဖြစ်စေစိတ်မဝင်စားသည်ဖြစ်စေလောက်ကိုလောက်ရမည်ပူဇော်ရမည်ကြော့ရှ िख ိုးရမည်လှူဒန်းရမည်ဟုမှတ်သားထားကြပါလေညအထက်ပါကိစ္စများပြီးစီးပါကဖျားတရားတန်ကယရဏ၃ပါးတို့အားရှ िख ိုးခြင်းကြော့ခြင်းကိုပြု၍ဗုဒ္ဓဖျားရှင်ထံတော်တွင်၅ပါးသီလတော်မြတ်ကိုခံယူပါစောက်တည်ပါ
ตาตลิ้นเจ้ยอีโต้เดียงงาก้าโรตีลาโรมยากูขันยูพีวากามิมิยุพัตตระเสยามีกาทาโรมันนันโรปริโตกุนโรรูอาอริยาปุตตะบาเรเนอภีตะไทเดเนอภียุพัตตระเสยามีหุสุโลบาดีท่าอมเบอาโลยุพัตตระเสพีวากาอาโลโนตัตตวะวินิยะมยาตมาเทวะนะก้าวนะเมมยาอะละก้าวตาธนาโรซอกนะเมมยาอะละก้าวอะแทถั่วยะปอกเสียจีมยาเสียโรจีมยาอะละก้าวอะมะปีเวบามิตรมยาแลปุตตะปีบา ได้ยินก็นักสู้มามิมิพิเศษเจน่ามิมิโลเจน่ามิมิสันนัสยามยากูงาก้าสู้ยิสุดาวยาบามีอีเช่าปองสตูเจตูกูทูไลน่าสาวยามีกูทูตรีพิจาวาลีอีเกษตรีอัตตันจ่าโตพยาติยาตังอายรดาโตบานิตัสไซโดกาธาแมนดันปริปทันมันดมยาอีตันเจตงยามียุบปุยนีตระเสบูนีนิตยาพิบาดีอีเช่าปองสตูเจเนนิยูอองยุบพัตระเสปวามยาจาวาลีหูมาจาอับบาดี ตัวมาดาลีมิมิยุพัตโตกาธารมยาแมนนโนมยาปริโตมยาโกโรมยาดีอสวันเทเทมยเนอโจปีลาวาเลมีอีเชสตูเจเนมินิโยปากาเทนเดลาวแมนเดลาวอโจมยาไนโนบีเทนเดลาวแมนเดลาวเลอโจมพีซีไนโนบีกาธารมยาแมนนโนมยาปริโตมยาโกโรมยาตระเนกูมยาดีเลอีเชสตูเจเนมินิโยอองเปียโซอง จิ้งสาวปวามยาอาทุยามิวอเมสเวมันยูทายามิพิบาดีอีเชสตูเจมยากูตุรกาวปองนุอทุตรีพิวจาบาลีอาทานัยจาวาซีปีมิววิปุลายามะจาวไตปรานะนายกะมหาตัตตัมมะโสติกาตระเอกะมหาตัตตัมมะโสติกาตระปัตตันตะวิปุลาเสียโรจีเยตาชิมิโนมุติเยรณัตติยะมหาเตถิกาธามะนันจัง